ိုင်းလန်ကဆိုင်းလန်ကဘယ်လိုလဲဆိုတော့ကျွန်တော်ကအဓိကတော့ဟိုနာကျင်နေတဲ့ဥစ္စာကိုပေါ့နော်ပြောမတော့ဘူးဆိုတဲ့ပုံစံမျိုးပဲအဓိကတော့အာဒီမွေရအာဒီမွေရဆိုတာသူကအိုင်ဒီယာအရန်ကောင်းတယ်လေအိုင်ဒီယာကောင်းတော့ဘလိုရိုက်လဲကျွန်တော်လည်းမပြောဘူးကျွန်တော်ပြောမှ surprise လုပ်တာအလိုမျိုးကြည့်တဲ့အချိန်မှာကျွန်တော်လည်းမျက်လုံးပြူသွားတယ်ခကြီးကပြန်လာကားပေါ်မှာဟာဟာဟာလန်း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 ပါသူအမလီကြီးရတာဒါကဥစားအရန်ကိုအိုင်ဒီယာကောင်းပါတယ်အာဒီဟုတ်သူအဲ့လိုရိုက်မယ်လို့ကိုထင်တာလားဟင်တော့အဲ့ဒါဆိုရင်တော့ဆိုးပါအာရီယာအာရီယာဆိုးတယ်နာချင်နေအောင်စားလေစားလေဘာမှမဖြစ်တော့ချက်ပြီး one in me the world that I'll စားလေသူကျွန်တော်တချင်းကသူကကျွန်တော်လက်ရှိကဓမြတိုက်နေကြအာရီယာအဲဒီတချင်းတွေကဟိုသူဓမြတိုက်တဲ့နေရာမှာပါတယ်ဒီမှာတိုက်တာတွေမှာပါတယ်။သူကသူအဓိကကလေအဲ့ဒီကျတော့အစူတော်ထဲမှာပါတယ်။ဘာလို့လဲဆိုတော့ဟိုတချင်းကိုသူကဂျာဂန်လုံးမြင့်သွားအောင်စူပလိုက်တယ်။သူစူလိုက်လို့ရှိရင်ဂျာဂန်လုံးမြင့်သွားတယ်မှာပါတယ်ပေါ့နော်။တကယ်ကိုအတန်ပါရမီရှင်ထဲမှာပါတယ်။ပြီးတော့တက်ကနစ်လည်းအရင်ကောင်းတယ်။ပြီးတော့အဲ့ဒီကုပြောင်းသူကစူးစားအလုပ်တာကြီးကလည်းကြောက်စရာကြီးအခုဆိုတွေ့ရတဲ့အချိန်မှာလေကျွန်တော်တို့ဟိုအရှိန်တော့မကြသေးဘူးပါလေ။နင်းငေါ့မချစ်ဘူး။အဲ့ပြီးရတယ်ဂျာထဲမှာနှစ်ပုတ်လောက်ထွက်တယ်နှစ်ပုတ်ထွက်ပြီးအခုချက်ချင်းမှာ silent ထွက်တယ်ပြီးတော့ကျွန်တော်ပြောတာဒီနှစ်ကုန်လောက်ဒီတည်းသူ့မှာတချင်းတွေထွက်စရာသူ့လက်ထဲမှာရှိတယ်ဆိုကျွန်တော်တို့သူ့စရာပြန်ဝယ်ရမလို့ဖြစ်နေတယ်တချင်းဟို quality အရန်ထိန်တယ်အာဒီယာကျွန်တော်ဆိုလို့ရှိရင်အများနဲ့သူပြောတယ်ပေါ့နော်ဒါကျွန်တော်တက်တဲ့ senior ကြပါတယ်အာဒီယာအဲ့တော့ကိုကြီးဒါဒီလိုလို့ဟို manager ဒါအဲဟိုလိုလို့ဒီလိုလို့သူနဲ့တွေ့လို့ရှိရင်တော့ဆရာကြီးပေါ့ဆရာကြီးညွှန်ကြားတော့တခါစီလည်းနာခံရအောင်အမှန်ကျွန်တော်ခံစားတာရိုးလေးပါဟိုဘယ်သူပဲယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်အဲ့လိုမျိုးနာကျင်နေတဲ့အခါကျလို့ရှင်တခါလေဘလူးမောက်ကိုဖွင့်မပြောဘဲနဲ့တိတ်တိတ်ဘလူးမောက်ကိုပြောမထွက်ဘဲနဲ့ပေါ့နော်တိတ်တိတ်ခံစားတဲ့အရာဆိုတာရှိပါတယ်လူတိုင်းမှာအဲ့လိုမျိုးရေးတာပါဒါပေမဲ့အပြည့်ပြန်ကြည့်တဲ့တော့အဲ့လိုမျိုးဟိုလက်စပီယန်ပုံစံမျိုးဆိုတော့ငါအဲ့လိုနဲ့ရေးမိတာလားပေါ့နော်ဒါပေမဲ့လို့ဟိုအဲ့လိုပြောတာလေအရန်တော်တယ်ဆိုတာကသူ့အနေနဲ့ခြားပြတဲ့အချိန်မှာအမှုပညာနောက်တစ်မျိုးထွက်သွားတယ်ဆိုတော့ဒါပို့ပြီးတော့လူစိတ်ဝင်စားသွားတာပေါ့နော်အရန်တော်ပါတယ်အဲ့ဒီမသိဘူးကျွန်တော်ဘာမှမသိဘူးသူဘာတွေလုပ်နေတယ်မသိဘူးဘာတွေလုပ်နေတယ်သူကအရန် surprise လုပ်တာဥမာကျွန်တော်တချင်းပြေးလိုက်တယ်နော်ဆိုထားပြီးတော့အကြမ်းလေးရှိတော့မှငါ့ကိုပို့ပေးပါငါနားထောင်ခြင်းလို့ပါဆိုပြီးတော့ကိုတချင်းကိုနားထောင်ခြင်းလို့ပြောတာတော့သူကမရဘူးမပေးဘူးလုံးဝမပေးဘူးလုံးဝမပေးတာဘာလို့လဲဆိုတော့အဲ့လောက်ထိတော့မှသူကဟိုဘယ်လိုပြောမလဲ surprise လုပ်တာပေါ့နော်သူအမှုပညာကိုသူတံမိုးထားတာပြီးတော့တခါလေးချပြတာပြီးတော့ဒီထဲမှာအကြိုက်မထားတော့ဘူးအာဒီကအရင်မိုက်ပါအဲတချင်ကတော့ဒါအထားတဲ့ချင်းလေးရေးသွားမယ်ပေါ့နော်အဓိကတော့ဟိုမတွင်းမိတဲ့ပတ်လေးပေါ့နော်မတွင်းမိတဲ့လူတိုင်းမတွင်းမိတဲ့ရှုတော်လေးတော့စဉ်းစားပြီးတော့တေချာရေးသွားမှာပေါ့